Minglaba, who subbido Microsoft 365 admin role and Udoma, Bianle Juduare. Microsoft 365 admin role ma who Dibaga user, no, Dibaga user that is she here, user that Mazlushi, at the user Nilem. Palora lezo at the user deck and navigation user tear. Who bigger on a coup di Mount Pew take it. Mount Pew take it on Mazlushi, Mount Pew Mopen and not at the outer team. Mount Pew Bilusin. Map ph1 map viewပေါ့နော် last name material display နဲ့ map view အဲ့တော့ map ph1u နော် map view map view နဲ့ map view အဲ့တော့ automatically create your password require this user to change their password when they first sign ဒါရှိမှပြောခဲ့ပြီသား next လုပ်လိုက်မယ်ညမှာ license ကတော့သူ့ကို office 365 a1 for faculty ဆိုပြီးပေးမယ်ဟုတ်ပြီနော်အဲ့တော့ဒါတောက်လျှောက်ပေးမယ် application တွေစက်သုံးရတာတည်ပြီးသားကျွန်တော် user တစ်ခုဖတ်နေမယ် profile information လိုအပ်လို့ရှင်ထည့်မယ်တော့လည်းဒါက DCH technical နော် DCHANICAL DCNI technical admin ထားပါတော့เนาะ admin เนาะ NT 1ဆိုပြီးလိုက်မယ်ဒါတွေကကျွန်တော်မထည့်တော့ manager ဆိုလို့ရှိရင်တော့ user ရောက်ချင်းထည့်မယ်ဆိုလို့ရှိရင်ဒါတွေလိုပါတယ်ထည့်ပေးရအောင် next အဲ့တော့ဒီဟာဒီသူကိုပြထားတယ် password က auto generate လာ auto generate ငါသူ့ကိုမေးပို့ကြည့်နေတယ်ရတယ်ဒါတော့ကျွန်တော် auto generate ပဲထား finish editing အဲ့တော့ဒီမှာသူတို့တွေကိုဒီ password လေးတွေကိုကျွန်တော်မှတ်ထားပါတယ်မှတ်ထားပြီးပြီဆိုမှသာလျှင် admin ကနေပြီး global admin ကနေပြီးတော့မှမှတ်ထားမှသာလျှင်သူကဒါကပြန်ပြီးတော့သူတို့ဝင်လို့ရှိရင်ပြန်ပြီးလို့ရအောင်ဟုတ်နော်ဒီနေ့အဖြစ်ကျွန်တော်တို့လောလောဆယ်တော့ manual တွေအဖြစ်တော့ notepad လေးနဲ့မှတ်ထားတော့ပေါ့အမွန် file လေးတစ်ခုတည်းမှာမှတ်ထားလိုက်ပေါ့နော် close အခုရသွားပြီရသွားပြီ map view နဲ့ mount view ရသွားပြီအဲ့တော့သူတို့တစ်ခုချင်းစီကိုကျွန်တော်ကပြန်ပြောလို့ဆို mount view ဆိုတစ်ချက်နေလိုက်မယ် mount view တစ်ချက်နေလို့ရှိရင် mount view ဒီတစ်ခုချင်းစီမှာကျွန်တော်ဟိုတနေ့ကကြီးခဲ့ပြီးပါပြီနော်သူ့ကိုကျတော့ဘာလုပ်ချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့က row assign ပေးချင်တာ row assign ဆိုတော့ manage row သူကဘာမှ access မရသေးဘူးလေ manage row အခု main ကြီးဆိုတာဒီ global admin တခု mount view ကိုကျွန်တော်တို့ကဘာပေးလိုက်မလဲဆိုလို့ရှိရင် user administrator ပေးလိုက်မယ်ဟုတ်နော် user administrator ပေးလိုက်မယ် save change ဆိုလို့ဒါဘာလို့လာလဲဆိုလို့ရှိရင်တယောက်ချင်းစီသူတို့ပေးလိုက်ပါဟုတ်ပြီနော်ဒါလေးပေးမယ်နောက်တို့ map view စီပြန်သွားမယ် map view ကိုကြည့်လဲပဲကျွန်တော်တို့ row assign ပေးလိုက်မယ် manage row သူ့ကိုလည်းပဲဒီ admin center access မှာဘာတွေရမလဲတရားတစ်ခုနဲ့တစ်ခုမတူဘူးပြကျွန်တော်တို့ဟိုရှာကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့သူတို့တွေတခြား license နဲ့ယူထားတဲ့ plan တွေနဲ့တခြား plan တွေနဲ့ယူထားတဲ့ဟာမျိုးဆိုရင်administrator name လေးတွေတချို့ဟာလေးတွေပို့ပါတာလေးရှိအောင်နော်အတူကကျတော့သူ့ကို team administrator ပေးမယ် save chain အောက်ဆုံးမှာ save chain လေးတော့နှိပ်ပြီးပေါ့နော် save chain လေးနှိပ်ပြီးမှအပေါ်မှာဆိုလို့ရှိရင် admin row updated ဖြစ်သွားပြီဒါဆိုလို့ရှိရင်ရပြီအဲ့တော့မတူတော့ဘူးဘာဖြစ်သွားလဲဆိုရှင်ဒီမှာကျွန်တော်တို့ကိုတောင်မှ license မထည့်ထားသေးဘူးเนาะဒါလေးကိုသူ့အဲ့လို global admin ဖြစ်မယ်သူ့ကိုလည်းပြန်နှိပ်လိုက်မယ်ဒါကအခု global admin မှာသူ့ကို license and application နှိပ်လိုက်မယ်เนาะညတကူချင်းစီကျွန်တော်တို့ထည့်လို့ရအခု account တက် device license and application ဟုတ်ပြီเนาะ license application မှာဒီ my main ကြီးကသူလည်းပဲ global admin တော့ဟုတ်တယ်ဒါပေမဲ့သူ့ကို license ထည့်ပေးလိုက်မယ် fever for credit ဆိုပြီးတော့မှထည့်ပေးလိုက်မယ် save change ရပြီဒါတယောက်ချင်းစီကျွန်တော်ထည့်အဲ့တော့ဒါတွေအကုန်လုံးကတော့ faculty တွေပဲ faculty ဖြစ်ထားမယ်ဆိုလို့ရှိရင်ရတယ်မယ် mission လေးထားမယ်ဆိုရင်ရတယ်ပေါ့နော်အဲ့တော့သူ့ကိုတစ်ချက်ပြန်ကြည့်လိုက်လို့ရှိရင်သူဒီဘာဖြစ်သွားပြီလဲဆိုလို့ရှိရင်သူရဲ့ role ကကျွန်တော်တို့အခု global administrator map view က mount view ဒီ user administrator map view ဒီ team administrator ဒီလိုလေးတွေထားပေးရပါတယ်เนาะဒီလိုလေးတွေထားပေးရပါတယ်ဘာလို့ဒီလိုလေးထားပေးရလဲဆိုလို့ရှိရင်ကျွန်တော်တို့တွေ organization တွေတစ်ခုဆက်သွယ်ပြီးလုပ်မယ်ဆိုလို့ရှိရင်ဒါတွေကိုသူတို့ထားပေးတာအဲ့တော့ထည့်ပေးပြီးသွားပြီနောက်ထပ်သူ account ထပ်ပြီးတော့ထည့်အောင်မလားဟုတ်နော်ရသေးတယ်နောက်ရကျွန်တော်ထပ်ထည့်ပြီးတော့ပြောမယ်အခုလောလောဆယ်မှာဆိုရှင် multi factor authentication ဆိုတာကကျွန်တော်တို့အခု two step factor authentication ပေါ့ two step factor authentication ဘယ်လိုလုပ်ရှင်လဲဆိုတော့ဒီ account တွေအကုန်လုံး global administrator မင်းကြီးကတော့ two step factor authentication လုပ်ပေးထားတယ်ဘာနဲ့လဲဆိုလို့ရှိရင်
ဖုန်းနဲ့မှာ Microsoft Authenticator နဲ့လည်း application နဲ့လည်းသုံးထားတယ်ဖုန်းနံပါတ်နဲ့လည်းသုံးထားတယ်ဒါဆိုလို့ရှိရင်ဒါ security ဖြစ်တယ်ပေါ့နော်အဲ့တော့ multi-factor authentication ကျွန်တော်နှိပ်ကြည့်အောင်သူဘာလို့မှလဲတဲ့ multi-factor authentication admin ကနေကျွန်တော် administrator တွေပေးလိုက်ပြီဆိုလို့ရှိရင် administrator တွေကိုကျွန်တော်တို့ကအခုမင်းကြီးကတော့ပြီးသွားပြီကျန်တဲ့သူတွေ D administrator user administrator တွေကိုကြတော့ကျွန်တော်တို့တွေကသူတို့ဆိုင်းရင်ဝင်လဲတဲ့ခါမှာ multi-factor authentication status တွေလိုလာတယ်လိုသူတို့ကိုထည့်ပြီးတော့လိုအပ်လာပါတယ်ဟုတ်ပြီနော်ဒါကြောင့်မို့လို့သူတို့ဒီမှာဆိုရင် sign in allow user ဒီຢာတွေအကုန်လုံးကိုကျွန်တော်မလုပ်ခင်မှာလောလောဆယ်မောင်ဖြူကို select မှတ်လိုက်မယ်လုပ်ချင်တာတစ်ခုချင်းစီပေါ့နော်တစ်ခုချင်းစီ select မှတ်လိုက်မယ်အပေါ်မှာ view လေးမှာရှိပါတယ် filter မှာဒါက sign in allow user တွေအကုန်လုံးကို sign in ဝင်ပေးမယ်ဆိုလို့ရှိရင်ဒီຢာလည်းပေးလို့ရဟုတ်ပြီနော်နောက်တစ်ခါ daily administrator global administrator password administrator service administrator user management administrator ဒါတွေကျွန်တော်ပြန်ကြည့်လို့ရအခုကျွန်တော်တို့က global administrator တော့တစ်ချက်နှိပ်ကြည့်လိုက်ဒါဆိုလို့ရှိရင်ဒီတစ်ယောက်ပဲတွေ့ရမှာဟုတ်ပြီနော် password administrator မရှိသေးဘူး service administrator မရှိသေးဘူး user management administrator မောင်ဖြူ user management administrator user administrator နဲ့အတူတူပဲအခုအကုန်လုံး allow လုပ်ခွင့်ပေးထားတယ်ဆိုလို့ကြောင့်ကျွန်တော်ကဒါတွေအကုန်လုံး allow လုပ်ခွင့်ပေးတယ်ဟုတ်ပြီနော်နောက်တစ်ခုကကျတော့ခု modifier authentication ကိုကျတော့ကျွန်တော်တို့ဒီမှာသူ့ကို disable ဖြစ်နေတယ်အဲ့တော့ modifier authentication ကိုကျွန်တော်တို့က enable လုပ်လိုက်မယ်ဒီမှာမရှိဘူးဖြစ်နေဟုတ်ပြီနော် modifier authentication any ဒီမှာဆိုလို့ရှိရင်ရအဲ့တော့အခုကျွန်တော်တို့ကမောင်ဖြူကိုလုပ်လိုက်မယ်ဟုတ်ပြီနော်မောင်ဖြူ select မှတ်လိုက်မယ်လုပ်ချင်တဲ့သူကို select မှတ်ပြီးတော့မှသူ့ကို enable ဆိုပြီးနှိပ်လိုက်မယ် enable modifier authentication မောင်ဖြူကိုကျွန်တော်တို့ကမောင်ဖြူမလုပ်နိုင်ဘူးလောလောဆယ်အခု map ဖြူလုပ်လိုက်မယ်အခုလောလောဆယ်အကောင့်ဖွင့်နေတာ map ဖြူနေဆိုတော့သူ့ကို enable လုပ်မယ်အဲ့တော့မှတ်မိတယ် enable modifier authentication အဲ့တော့ every successful modifier authentication is now enabled for the selected account close လိုက်ဟုတ်ပြီကျွန်တော်အဲ့ဒါဆိုလို့ရှိရင်ဘာနဲ့ပြန်ဝင်မလဲဒီမှာသူ့ကို map ဖြူဆိုတဲ့ account နဲ့တော့ပြန်ဝင်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အခုဒီ browser မှာပဲခုန admin global administrator ကနေထွက်လိုက်ပါတယ်ပြီးတော့အခု map view ဆိုတာနဲ့ဝင်လိုက်တယ် map view ဒီလိပ်စာတိုင်းပဲဒီ account တိုင်းပဲရိုက်လိုက်တယ်ပြီး password ရိုက်ထည့်လိုက်တယ်ကနဦးပေးထား password နဲ့ရိုက်ထည့်ပြီးလို့ရှိရင်ကျွန်တော်ကသူကဒီလိုလာပြောတယ်အခုမင်းရဲ့ account ကို protect ဖြစ်ဖို့အတွက်ဒါ global administrator ခုနလုပ်လိုက်တာလေသူ့ကို multi factor authentication လုပ်လိုက်တာလုပ်လိုက်တဲ့ကြောင့်မလို့သူကဘာလုပ်လိုက်မလဲဆိုရှင် different account နဲ့sorry authentication ပေးရတော့ authentication ပေးဖို့အတွက်ဆိုလို့ရှိရင်ဒီမှာ name ဆိုပြီးသွားလိုက်မယ်ဒါကကျွန်တော်တို့ကအခု account တွေကို multi-factor authentication လုပ်တာဒီ authenticator နဲ့လုပ်မလားဆိုပြီးတော့ကျွန်တော်ထားခဲ့မယ်ဆိုရှင် authenticator နဲ့ကျွန်တော်ကနှိပ်ဆိုရင်အဲ့တော့ဘာလို့လဲဆိုရင်သက်ဆိုင်ရာဒီ account ပိုင်းနဲ့ map view က Microsoft Authenticator ကိုကိုယ့်ရဲ့ဖုန်းမှာတင်ထားပြပါမယ်ဘာလို့လဲဆိုတော့နောက်တစ်ခုကဒီ organization ဒီ NI school မှာဖြစ်နေတဲ့အကြောင်းပါဆိုလို့ရှိရင်လို့ခေါ်မလဲကျွန်တော်တို့ application မှာ phone application တင်ထားရမယ်ဖုန်းနံပါတ်နဲ့ကျွန်တော်ချိန်ဆက်တာဒီလိုဆက်တဲ့ your account next ဆက်နေသွားမယ်အဲ့ဒါဆိုရင်သူ့ရဲ့ authenticator Microsoft Authenticator ကနေပြီးတော့မှဒါလေးကိုဖုန်း application ကနေစကန်ဖတ်ရပါမယ်စကန်ဖတ်ပြီဆိုလို့ကျွန်တော် next သွားလိုက်လို့ရှိရင်ကျွန်တော်တို့ Microsoft Authenticator ဒီကိုဆက်သွားပါမယ်ဟုတ်ပြီနော်ပြီးသွားလို့ရှိရင်အဲ့ဒီ map view account နဲ့ကျွန်တော်တို့ modifier authentication လုပ်လို့ပြီးသွားလို့ရှိရင်ရအဲ့တော့ modifier authentication လုပ်ထားတာကြီးမကြီးဆိုရင်များဆိုလို့ရှိရင်ကျွန်တော်ကအခု map view admin မင်းကြီးဆိုပြီးတော့သူဝင်လာသူ့ကိုသူ့ account ကိုကျွန်တော်ကြည့်လို့ရတယ်နော်သူ့ account ကြည့်ပြီးတော့မှသူဘာနဲ့ဝင်ထားလဲဆိုတော့မျိုးဟိုတော့ဒီမှာဆိုလို့ရှိရင် information update information မှာ security information အနေနဲ့ modifier authentication သူပါဝင်ထားလဲပေါ့နော်ဟောမှာ Microsoft Authenticator နဲ့သူဒီ Madi Authenticator နဲ့ sign in သူဝင်ထားတယ်ပေါ့နော်တိုင်းဝင်ထားလို့ရှိရင်ဒါသူ့ရဲ့မူလ page နေရာရောက်တာသူဒီလည်းပဲ admin ပဲဘယ်လိုသိရမလဲဆိုရင်ဒီမှာအခုဒါ application launcher လေးကိုနှိပ်လိုက်လို့ရှိရင်အကုန်လုံးပေါ်လာသူဒီ admin ပဲဒါပေမဲ့သူက dean administrator ပေါ့နော်အဲ့တော့ faculty member ဖြစ်တဲ့ကြောင့်မလို့ဒီ application တွေ service တွေကသူကရနေမှာလी default နေသူ free ပေးတဲ့ဟာတွေကသူဒီမှာရအဲ့တော့ admin ကိုကျွန်တော်ဝင်ကြည့်လိုက်မယ်ပေါ့နော် admin နှိပ်လိုက်လို့ရှိရင်ဒီမှာအခုဒီမှာဖွင့်ထားတယ်ရှိနေဒါကတော့အခု global administrator နဲ့တော့အနေငယ်ကွဲပြားသွားနိုင်တယ်
home user team and group ဘယ်လေးဆိုရှိမယ်တခြားဟာတွေလည်းရှိမယ်ဒါပေမဲ့ကျွန်တော် global administrator မှာရှိနေမဲ့ tab တွေမှာ user မှာဆိုလို့ရှိရင်သူလည်းပဲ active user တွေ guest user တွေ delete user တွေကိုသူက team administrator လည်းပဲသူကဘာလို့လို့ရလဲဆိုကြည့်လို့ရတယ်ဒါပေမဲ့တခုရှိတာteam administrator က user administrator ထက်ကို authorize မဖြစ်ဘူးဘာလို့လဲဆိုလို့ရှိရင်ကျွန်တော်ဒီမှာအပေါ်မှာပါတဲ့ menu လေးတွေနဲ့မတူဘာကွဲသွားလဲဆိုလို့ရှိရင်အခုကျွန်တော်ဒါလေးတွေတစ်ခုချင်းစီပေါ့နော် team administrator ဘာတွေလုပ်မလဲ user administrator ဘာတွေလုပ်မလဲ agent administrator ဘာတွေလုပ်မလဲဆိုတာတစ်ပိုင်းချင်းစီအခု global administrator ကကျတော့ပြီးသွားမတူကွဲပြားတဲ့ဟာလေးကိုပြသခြင်းဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် team administrator user တွေထပ်ထည့်လို့မရအောင်နော်အခုဒီမှာဆိုလို့ရှိရင် my mini ဒီ global administrator မောင်ဖြူဒီ user administrator မက်ဖြူဒီ team administrator ဒါလေးတွေကွဲပြားသွားတာအဲ့တော့အခုတစ်ခုချင်းဒီမတူတဲ့ဟာလေးတွေကိုအရင်ဒါဟို analysis လုပ်ပြီးတော့ distribute လုပ်ပြခြင်းဖြစ်ပါတယ်